American everything that crosses the mind wears and tears the mind. ဒီလိုလည်းခံမှာပြန်ပြောပြကြလို့အင်တန်ဝန်တာအားရရှိပါတယ်။ဒါကြီးတယောက်ဆိုသူကမြို့ပါရထားနဲ့ရုံးကိုသွားရတာ။နောက်တခါကြီးတယောက်ကတော့သူကစေးခါမှာစေးတွက်ကူရတာ။သူအိမ်ကကားနဲ့မောင်းပြီးတော့သွားရင်
ya pada itu dua lima kasih banyak. Tapi memang kanan mau nih, lama magiu saya ada semua dengar di mialun lu, sehingga temari itu makan buru. Dan yang dua sendiri deh, baskar di sini. Untuk dua menit ya, baskar cici malungkai di nih dua luar itu surau. Hari kau nih berdua dua hari, kau boleh ada soalnya dunia mana tuh tembi, dia sih mah berdua orang. Saya memang ni aja mabe, saya bro, lalu si dia ni awal mabe, cilan ni di bro, mabe bro, tua de. Saya kan yau dah kalau mabe luna reu cishu rasan tak dah biar rasu rau. Tanen lalu teri line, di bro, teri kap bro, lalu barer. Bro, lalu dia malu busur le. Tu kekhaji itu, terlalu di dar. Lalu dini dalung, yau lalu teri kap bro, ni le dua. Cilan aja ni, luna ni terboleh si, bro. Mena ujian leh tidak le, biola sura ujian leh tidak balik. Kalau dia ujian jual sura, mian sura dia di sekarang bangli dah umat. Kecian tambah bawa unzah bro ni le sura ni ubiro. Mimi kuda ingat ro, adlaw mian senang tambah bawa unzah sura. Apa sih nama aku? Toto. Tadi betan dia le ni ro ni mian sura apa sih nama dia? Kalau dia ujian jual, dia ni uzoma. Ini jodoh biar melu sekiu belum mata kali siapa. Loga ima, abio zon dua betul leh. Hello mego me, belum yang pijam leh. Mimi mimi pilih ya bar, no? Kau sekiu nak kau mimi pilih ya. Hello, di punggung biar jenah abio zon dua sura betul leh sura. The happiest man is he who brings forth the highest and the best in him. Abyo zon lu sura, ko ma shi de, kao de ye chin de gu, miya ma zon, a kao zon pi hong, tuk po lai de duya, abyo zon du be de. De be, mi miyo kao lu ya de no? Alo, lu de ma ye chin de miya ye shi ba de. Sa wan de ye du, lo ka ni lo nenda le be, ye chin de ku ba be, no? De ka yi suin, ye ni ha du lo de, sa u de sao de, aku tu sahul ni tu leh tabam cipte, ni ane tembu sendiri leh sahul tu kulebe, si lara tu jang. Tapi ura wanda siapa jinak siapa be, no? Bahama malu bene, thay ni leh juga, biar leh juga sih neng. No? Bahalu malu bene thensa lu, tuha tu mibaga, bisi usari niayi mubega lu, tengkar lu thensa lu, magong uso undo, bahama malu bene thensa ni no, abiyo zon lu sih neng. Luah luah kaya mah jinak dah, ku masih dah yisin lu tua mah tua mah. Tama jenah muiya, di ijin gua tahu ini be, sahun ini dia letak pampir de, awan jin loga ulah be, dan dia punya jauh jauh. Si awan sulat lu be, tu ye nyam binya ijin ne, si binya dia nyai tempi do, tu sahun ini dia lu be, lu lu ini syahad lu, yoga pih ne lu lu be terdaya, chandaya ya, yoga biak kian, kuda biar itu jauh, amya jauh lu be, sahun biar pih tu amya, tu tu be, yang siari. Tak dua siari lagi lupa be, kau ichen eh, binyari nyai tahu binyari, binyari dah lalu kah ma, tu nyai udah kah binyari biar eh, kau malah biasa awak ni dia terbang sih bro, nyai le binyari ada tu cang, nyai jual le sanya jalu, entah jual nyai apa le, entah kau mana, tercari cahalu kan dia lagi lupa be, tu tu, di lalu dia lo, awak ni dia lagi ye kesal, ipsi dia tu cang. Luma si dia ichen di tema, akau zon ichen lu lor, biar lu meyadiu. Luma si dia akau zon ichen ah, tiada biar ino tiada be. Tiada gu tui neng de tinya. Alah luma si dia amian mazu, amian miasu, akau zon ichen mepet. Lo loki kesari nampat tebro, loka insan yang jalu, awmi ni jalu lu dejiwa ni jalu lu meyai si bar. Lu dia dega isu la be, ko loka ne ko. Kau dah dah nak kuar, amian dah tuji boleh tu bawa. Dodo, di amian mu jiwa muha, saya kini ijam muhu, abi waro mabinai. Kau saya mimi muhu, abi waro mabinai. Nenek ro binai neno. Kau saya dengan mama lina, kalau muli pido lupa lain mesuhi. Kau saya mimi muhu, nenek ro tak kupit. Masih awang sulap eh, luna yoga biar awang suka senali nene, mideali nene. Tu icha aku bela lu sih, tu saya thalap eh, mida agak luna, barat tu jauh, mimi ada tu bawa siwa. Jauh siapa siapa sulap luar eh, orang ada beli di, ti bazi, ta bazi, lima bazi, pinjada di pih bro, cibo bazi, amian bazi, sulap, mideali nene, tempelan mesuhi, mimi ada si pih bar.
ရှာမပြောနဲ့အယောင်းဝယ်တွေလောက်တယ်လူတောင်းမှာဟုတ်ကိုပစ္စည်းလေးကိုကောင်းကောင်းမလေးလောက်ထားပြတော့ငါပစ္စည်းသုံးသွားရတူဟာအစင်ပြေသွားပါစေအတုံးတက်ပါစေဟုတ်ကိုကြားစိတ်လည်းပဲသိမ့်မများပဲနဲ့ထိုက်တန်တဲ့ဓာတ်မှုကိုပေးရပြတော့ပစ္စည်းကောင်းကောင်းသုံးရပါစေဒီလိုစေနာထားပြီးလုပ်လိုက်မယ်ဆိုရင်ဒါမြင့်မြတ်တဲ့စိတ်ဖြစ်သွားတာပဲနော်အဲ့တော့ဘယ်လိုအလုပ်မျိုးကိုပဲဖြစ်ဖြစ်
ဟုတ်လူမှာဒီစာဝန်တွေရေးအတွက်လုပ်ရုံတိုင်ဝန်တွေမကဘူးအပြောပါနဲ့ပတ်သက်ပြီးတော့ခံစားရုံတွေမကဘူးနော်လူမှာသဘာဝနှစ်ပိုင်းရှိတယ်တဲ့တဲ့ပြောရင်တော့တိရစ္ဆာန်သဘာဝနဲ့လူသဘာဝဆိုတော့နှစ်ပိုင်းရှိပါတယ်ဟုတ်တော့စာကျင်တောက်ကျင်တယ်လူကျင်တယ်တုံးကျင်တယ်ဒါလေးကိုတတိလေးနဲ့ညံလေးနဲ့ချင်းချင်းပြီးတော့ထိမ့်သိမ့်လိုက်မယ်ဆိုရင်လူကျင်တာလည်းရမယ်ထိမ့်သိမ့်မှုလ
ဒီမှာပင်ကိုကရှိပြီးသားပဲဟဲ့လားလက်ကျင့်ပြုစုပြုထောင်ပြီးလို့ရှိရင်ပို့ပြီးတော့အားကောင်းလာနိုင်တာပဲဒါတတိတမာတိပို့ပြီးတော့အားကောင်းလာလေလေစိတ်ထားအကြည်လင်အေးချမ်းလာလေလေအသိဉာဏ်ပို့ပြီးတော့ရှင်းလာလေလေဒီအသိဉာဏ်ပို့ရှင်းလေလေဘယ်ဟာကောင်းတယ်ဘယ်ဟာမကောင်းဘူးဆိုတာပို့ပြီးတော့သိလေလေဒီလိုဖြစ်လာတာနော်ကိုယ်ပဲညာနဲ့သိလာတာပဲတော့ဒီတရားကအဲ့ဒါအားရစရာမတန်ကောင်းတာနော်
သူတို့ကိုယ်တိုင်လည်းမသိပါဘူးနော်အပေါ်ရန်လောက်သိတာဒါပေမဲ့ဒီလိုတဖြည်းဖြည်းကြီးလာရင်ကနေစာပေပရိယတ်တိတိနည်းနည်းပါးပါဖတ်ရှုရင်တရားဘက်ကိုနည်းနည်းလေးဝါနာပါလာတဲ့ခါကျတော့ကိုယ်လုံနိုင်တဲ့လောက်နည်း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 ပဲလုတာဒီနေ့ကို10မိနစ်15မိနစ်မိနစ်20ဒီလိုနည်းနည်းလေးလုကြည့်ရင်လည်းကိုပဲစိတ်ကတမျိုးကြည်လင်အေးချမ်းလာတယ်နော်အရင်လိုအပြော်ပါလည်းသိမမက်တော့ဘူးမကောင်းမှုအကုသို့လည်းပဲလှုပ်ချင်စိတ်ကတဖြည်းဖြည်းဖြည်းနဲသွားတယ်ပါသွားတယ်စိတ်ကြည်လင်အေးချမ်းလာတယ်ပူပြီးတော့နဲ့နဲတာတွေကိုသိချင်လာတယ်ပူပြီးတော့နဲ့နဲလာတွေကိုသိရလေလေစိတ်ထဲမှာပျော်လေလေဖြစ်လာတယ်ဒီလိုတော့ပဲအဲ့ဒီတုန်းကတော့အနိစ္စဒုက္ခအနတ္တဆိုတာလည်းမသိပါဘူးယုတ်တရားနံတရားဆိုတာလည်းပဲမသိဘူးပဋိစ္စသမုပ္ပါဒ်တို့ပဋ္ဌာန်းဒေသတော်လို့ဆိုတာကတော့ကြားတော့မကြားဘူးသေးတဲ့အရွယ်ပါနော်အမှန်တန်ငယ်သေးတဲ့အရွယ်ဒါပေမဲ့ကိုယ့်ဟာကိုယ်တန်းနေတယ်လားအချိန်ပေးပြီးတော့ခဏလေးဖြည်းဖြည်းထိုင်ပြီးတော့အသက်ရှူတာလေးကိုသတိကပြောတေချာအားရပါရအသက်ရှူသတိကဝင်လာတာအကုန်လုံးအစအဆုံးသိတယ်ထွက်သွားတာအကုန်လုံးအစအဆုံးသိတယ်ဒီလိုသိတာလေးတစ်ခုကိုပဲလောက်နေတာနော်ထွက်သိဝင်သိပါပဲတကယ်တော့ဟမ်ထွက်လေအစအဆုံးသိတယ်ဝင်လေအစအဆုံးသိတယ်အဲ့ဒီသိတာတစ်ခုကိုတေချာစူးစိုက်လောက်ကြည့်တဲ့ခါမှာကိုပဲစိတ်ကတော်တော်တည်ငြိမ်အေးချမ်းလာတာကိုကိုယ့်ကိုခံစားရ
ကိုယ့်ကိုခံစားတော့ဒီတင်ငင်အေးချမ်းမှုကိုသိတဲ့ဘောကြတာနော်ဒီတင်ငင်အေးချမ်းမှုတည်းမှာမြင့်မြတ်မှုသဘောဆိုတာလဲပါနေတယ်ဆိုတာတွေ့ရတယ်အပြောပါးတွေခံစားပြီးတော့ပျော်တဲ့သဘောတည်းမှာမြင့်မြတ်တဲ့သဘောမပါဘူးပျော်တော့ပျော်တယ်ဟုတ်ဒါပေမဲ့အပြောပါးခံစားတာမဟုတ်ပဲねဒီကိုယ့်ခန္ဓာမှာဖြစ်နေတဲ့ထွက်လေဝင်လေးကိုပဲကိုယ်တတိလေးနဲ့ကိုယ့်အကူကပ်ပြီးတော့သိပြီးတော့နေရတဲ
Hello, tan sini dah, mimi ni lah, lebe. Emplan tu bocah. Oh, lo, lo dua mili lah sudah. Oh, dia tu dia sudah. Lu dua bawa lebe. Lu ma, ejam hubu, ni dek dek, dua bawa lebe. Si dek sudah tu ya. Oh, biar bawa ni dek dek sila si dek lu. Ejam hubu, dini hubu lebe. Ni dek dek si si dek. Mimi ni dek si ta, lini dek dini ni lebe. เนี่ยแต่ได้ใส่กาลุมาชื่อแต่ลุตัวว่าเว้ยอ๋อแล้วไอ้กูตัวว่าเนี่ยมาชื่อนี่แหละอกางซงอย่าดิกูอตันนี่ซงถั่วปอล่ะอ๋อกูอ่ะกูจิ่นจั่นอ้าทุอ่ะล่ะสึกจินน้ํามูอย่าซงมั้ยอ๋อแล้วไอ้ลุเตียอ้าทุลุตีนีมูอีจั่นมูยะเลเลอติญญานนี่เนเนลาเลเลเปียวเลเลผิดล่ะครับอ๋อบะพี่รู้สึกตัวอกางซงมั้ยกูบะอกางซงผิดแต่ When you are peaceful, happy, joyous, peaceful, so Ning Chan, no? This girl only you, Jara, go, I'm the Asian, no? People won't come here, no? Need it, Eddie. Come on, Tanja only in Eliva, Savi Bali Lauchi. Eddie, Johnny, my Tiny Johnny, and many things I did him, Nayama. ปีสุบรอยยิถ่าดาเนาะอังกฤษโลปีสโลยิถ่าบรอบาลีโลจ้ะรอตันติโลยิถ่าไล่จ้ะอ๋อตาเยนั่งเงยตาวันบุเยเส้นบรอลงยิติงตินถ่าดาเนาะตันติตันติสุดาเย็นชันจินโลเดบะปอกเนาะเออในบันชันดากูละเวตันติทุกข์โลโลเปล่าจ้ะเนาะเย็นชันจินชันดาโลโลเปล่าดาเนาะเออดิสาซาลงนี้กูบ่มวยยิถ่าดาติช้าพุ ดิตันติสุดะสกาลงนี้กูเมียนไล่ลูกดิสกาลงนี้อธิเบกกูอายุปิ้งไม่ได้เลยส่วนกูเว้ยสึกกะฉะชินเนเน่รอยินชันตัวเนาะกูกูกูเปลี่ยนตริปี้ดิโลเว้ยเนาะแต่จ่องเตียรอเมียสุดะเนาะโหตะเกยที่ได้อยากจิ้นจั่นอ้าถ่วยเนาะอิมตันยินชันมาอีกันเว้ยเนาะแต่ใบแม้ไอ้ดิตันติสุดะสกาลงนี้กูเมียนอายุกูสึกเนี่ยผลักไล่ตาบ่เนาะสึกเนี่ยผลักไล่อายุดุหมอกเตียรอกะเปียวลูกหน้ามาจ้าไล่ยังอีแล้วเว้ยจ้าอย่าอยู่เนี่ย ยิ่งชันเนาะเราเก่าเลยสุดแล้วสังอาจิบุญเนาะเจ้าตุดาวดีนะปีหีอุปัตมิสิทธิ์ดำปฏิเดดีดูพิจารณาสิเนาะที่ยิ่งชันมุสุเลยอุปัตมาสุเลยยิ่งอีจึงอุปยาราเนาะคือตอนนี้ยิ่งอีตัวเราอุปยาราในบางอุปยาราเป็นตุดูเป็นตันตีเนี่ยอุปัตมาเนี่ยตัวว่าตัวว่าจริงฮะตุดูเป็นเนาะแล้วที่ยิ่งชันยิ่งสุดแล้วเจ้าอยู่มีเนี่ย And doing what you love to do, you are successful. เอาเมียนหูบ้านเนี่ยแต่งกันเลยยาตัวอะไรเนาะยี่สิบเหล่าเมียเมียเสียในนั่นเลยยาดูเหล่าจีเลยถ้าเนี่ยไปแต่งกันจ้าเนาะเราพิสิมเสียในนั่นเลยขับเนี่ยนี่ยาดูไม่ใช่เราขับเนี่ยนี่กูบอกกูเอาเมียนได้ดูลูกใส่เทมาตะเกียบพี่บอกว่าขันซาลูกยาในอุมาละบลูมาไม่ยาในเราเนาะเราเนื้อกูได้กับพิสิบกูเทนจีลูกได้ดูยาดูกูเทนจีลูกได้ดูว่า อีพีซีจ่องยาดูจ่องตุ่มมันนี่มันน่ะอีพีบล็อกตุ่มกูดูงานเดี๋ยวเขาบาลาสุบล็อกเทนจีนี่แม่บอกว่ามีนี่แม่เนาะตุ่มว่าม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 าเทนจีเด็ดวัวท่ามีนี่เนี่ยเบี้ยวสูสั่นนี่แม่อะไรเช่นมาแล้วแบบตัวเด็กเราเสียงทำมุยามันดูมโหเนาะอีพีจ่องมานาพี่เด็กยาดูจ่องมานาพี่เด็กมานาพี่นี่อิมดันบุลองเสียงเด็ดเนาะฉันก็ไหนวุ่นเนาะเทนี่แล้วก็ทางเดียร์สุดาเบี้ยวรู้ยาดามโหเนาะเทนี่อะไรพีซีโอซายสมมาตัวเลยขามาเทนี่อะไรยาดูกัน
ိုင်းရှိပါတယ်ဒကာကြီးတို့ဒီမယုဒ္ဓမှာလည်းပဲကိုယ်နဲ့တိတဲ့မိတ်ဆွေတွေ
ဆွေမျိုးတွေထဲမှာလဲကြည့်မယ်ဆိုရင်ရှားကြည့်မယ်ဆိုရင်တွေ့နေမှာနော်အရင်တော့ကအင်တန်ယာဓုကြီးလို့ကိုယ့်ကိုယ်အင်တန်ဟိုအစွမ်းစားရှိတဲ့လူဆိုပြီးတော့အဟံကြီးကြီးမန်ကြီးကြီးနဲ့တော်တော်တတ်တိကောင်းတယ်လို့ထင်ရတဲ့လူတချို့ဟာနော်အားလုံးတော့မဆိုလိုပါဘူးလူတချို့ဟာဟောယာဓုမရှိရတဲ့ခါမှာအင်တန်အားငယ်ပြီးတော့အများကြီးစိတ်ဆင်းရဲသွားတာတွေ့ရတယ်နော်စိတ်ဓာတ်ကျသွားတယ် depression ဖြစ်တယ် အဲ့ဒီစိတ်ဓာတ်ကျပြီးတော့ depression ဆိုတော့ယောဂါတွေဘာတွေဖြစ်လာတဲ့အတွက်ကြောင့်ကျန်းမာရေးတွေဘာတွေပါထိခိုက်ကုန်တာတွေအများကြီးတွေ့ရပါတယ်နော်အဲ့တော့အဲ့လိုလူဟာပစ္စည်းကြောင့်မောက်မာတဲ့သူဟာပစ္စည်းရှိတော့မှလည်းပဲမချမ်းသာဘူးယာတိကြောင့်မောက်မာတဲ့သူဟာယာတိရှိတော့မှလည်းပဲသူမချမ်းသာဘူးအဲ့ဒီပစ္စည်းနဲ့ယာတိမရှိတဲ့ခါမှလည်းပဲသူအမှန်တန်ဆင်းရဲပါတယ်နော်ရှိနေတော့မှတောင်းမှတချ
ဖြစ်ပြီးเนาะပစ္စည်းဥစ္စာဆိုတာစိတ်ရဲ့ကြည်လင်အေးချမ်းမှုကိုအပြည့်ဝပဲနီးနေမှာမပေးနိုင်ပါဘူးเนาะဇာဝနေအတွက်မလုံမဖြစ်လို့မရှာမဖြစ်လို့ရှာရတယ်။နောင်ရေးတွဲဆိုပြီးတော့အမျိုးမြင်တဲ့စူဆောင်ရတယ်ဒါတွေကတော့အားလုံးလှုပ်တဲ့လှုပ်ထိုက်တဲ့ကိစ္စပါပဲခန္ဓာရှိလို့ခန္ဓာဝင်ကိုထမ်းနေရတာပါเนาะတို့တော့စိတ်တကယ်အေးချမ်းမှုရဖို့ကတော့တို့အာကုလို့တော့မဖြစ်ဘူး ပစ္စည်းဥစ္စာဆိုတာစာဝတ်နေရမြပဲဒီခန္ဓာတည်တံ့ရမြပဲစိတ်အေးချမ်းမှုတွေကတော့ဝိပဿနာတရားကိုတကယ်ထိရောက်အားထုတ်မှပဲဖြစ်မှာနော်အဲ့တော့ကို့မှာစိတ်မငြင်းချမ်းမှုလည်းရှိနေတယ်ရွှေရှင်မှုလည်းရှိတယ်ရှင်လန်းမှုလည်းရှိတယ်ကိုအင်မတန်နှစ်သက်မြတ်နိုးတဲ့တရားဘာဝနာလို့ကိုအားထုတ်ပြလို့လည်းနေရတယ်ဆိုရင်တင်ဟာအောင်မြင်တဲ့သူဖြစ်ပါလေနော်တခြားစာဝတ်နေရတော့အသင့်အသင့်ရှိရင်လုံလ
peace of mind. So yeah, nyin chang bu ma shi ba ne, sit man de aung mye mu so da ma shi ba bu. Da lo da wo te cha shin shin le de bo pao se chin da no. Sit ye nyin chang bu ma shi ba ne, sit man de aung mye mu so da ma shi ba bu no. True success lo tong tha da no. อ่ะแต่เยี้ยจิเนาะโยโย่ซักเซสโลไม่ต้องโยโย่ซักเซสโลต้องเนาะอ๋อเมียนหมู่โลตามมาเพียงๆมาเนาะอะคือรอสิ่มั่นเนี่ยมั่นกันเนี่ยอ๋อเมียนหมู่โลดูแท้ด้วยจองเนาะตะชั่วรอเปิ้มมาอ่ะงาปัญญาฤทธิ์เนี่ยดาบวยโลนี่ดาอเมียยะไปงาปาตะกูบวยฤทธิ์ยะไปงาเอาโลโลนี่ดายาดูฤทธิ์ยะบลาจี้บาเลยเนาะงามาตะละตะละวงเวงวงเวงฤทธิ์ยะติ้งบ้องบลาวงเวงชื่อนี่บาเลยงาอําดาอ๋อเมียนเนี่ยดูบางงามาเอ็งชื่อเดก้าชื่
A successful man possesses great spiritual understanding. Spiritual sura nandiya ne patete aya o pyo da no kete pyo yin no taya ba be no so myet myet de le net de man kan de taya no ara spiritual lo kho da ba no so ai taya ko ti da ko understanding lo kho da no so spiritual understanding sura le net de myet myet de man kan de taya no great lo don the de great sura ji je do myet myet do lo de be shi de no so vipassana nyan ma nyan pho pho nyan sura immadan ji je le immadan le net de immadan myet myet ba de loki ati nyan bahuta de loki pinya atwe kho de philosophy de ya belaw pe ne ne de pyo pyo no vipassana nyan aya ma prathama nyan phit de nama rupa parisida nyan go daw ma le net mu myet myet mu ma belo ma ma mi u belo ma tain da lo mi ya no Loki itu di sura, itu itu tetapi mian barang. Sekarang di nebe, belok di show lo, cini kau nuar eh. Hari Loki itu ikut ribu, belok be papa. Tiga saya ijamu mian nemu, tiga amangu mati nemu, tiga lini ada dua macam nemu, tiga ni mian ada dua macam nemu. Hari itu ikut Yusari, mian mian pergi berkhidmat belok be, dia orang dia, sih sih dia senti orang tu, yau dua jalan ribu, mian itu ya barang, no. Lokinya ha lin net de nyin myet de nyan lo ma byo nai no tu nyan ne tu lo tchu a dia tou lo lo phit par de a tou pyu yong law ba ba shi par de no a successful man no aw myin ne tu ha de no possesses great spiritual understanding nyin myet de lin net de chi ma de a ti nyan shi de no a di lin net de nyin myet de Tinya masih benar, amin itu masih naik dulu seluruh hari, no?
ပြောအသိဉာဏ်ပူပြော့လေးနဲ့လေးလေးပူပြော့မြင့်မြတ်လေးလေးပူပြော့အောင်မြင်လေးလို့ပြောလို့ရတယ်ပူပြော့လည်းစိတ်ချမ်းသာလေးလေးဘဝကလည်းပဲကျင်းတတ်မှုပူရလေးလေးဖြစ်နေတယ်နော်အဲ့ဒီအတွင်းမှာအဲ့ဒီအသိဉာဏ်ရှိမှသာစိတ်ဓာတ်ခိုင်မာတဲ့သူရင်ကျက်တဲ့သူဖြစ်နေတယ်အဲ့ဒီအတွင်းမှာအသိဉာဏ်ရှိတဲ့သူဟာသူကုသိုလ်ကံအကျိုးပေးကြောင့်ပစ္စည်းဥစ္စာတွေချီးကျင်လက်ရှိမှာနော်ရှ
tu tu be tu bawa be cini ya tu lawak ma tu yaru cide lu pi cini pi me tapi ati nyan cide tu jau dia tu mi biro mau mana si mana si me pi bu yaru mi biro tu bawa anjing daru tu kapi daru tu melu bu dia tu jau mi biro be kan yang dalam amia joshi awal lo lebih mau be kalau nyan cide lu ah isi isi be melu be di bisi jau kau nak ubah tu selub de ปูปิรก้าวหน่าเอาลงเลยเนาะญาณชื่อเลยรู้พุซิญาณชื่อรู้ว่ายาดุษิยดีอารุมีปิรก้าวหน่าฤอมายีตุลงเลยเนาะอมายโจก็อมายีส่งเยเนี่ยเนาะเอ้อลงหมดเปนเนี่ยเดนะเดญญญเดอติญญเนี่ยสิทธามาชื่อได้ตัวอ่ะปิสิชื่อเลยอกุโตมายเลยเลยขึ้นละครับเนาะยาดุจีเลยเลยมะก้าวหมู่ก็ปูปิรเลิกเลยเลยขึ้นละครับมะเตยอะไรปูปิรเลิกเลยขึ้นละครับ เออตู้ด้วยกะมะก้าวหมู่อกุโตก็เลิกท้าด้วยจังสิทธิ์มาจีเลมุอีจ้างหมู่สรแล้วไม่ผิดไหนกุกุษาหนองดะสรผิดกูผิดอ่ะเนาะเออตะชุลูดิอะเตนเนเนอยวยกองดงสุบาร่อบ่เลยเนาะยาดูจีโดมาไม่ติดโนราดิอายิลุกแค่พี่တော့เนาะอะเตจีได้คาจังมาหนองดะอีเจยะบ่ปูรองนี่จ๋าดิละเว้ติยะเนาะดะไกเดียวสุลาเม้ดิชินพยาดิตะบี้โลลุกท้าได้อกุโตดิเปี่ยวตั้วอ๋อบ่ลุลุกอ่ะมะเลย အခုမှသူကစဉ်းစားတက်လာလို့ကြောက်တက်လာပြီနော်ကြောက်တက်လာတော့သူမေးတယ်ပျောက်သွားအောင်ဘယ်လိုလုပ်ရမလဲအဲ့တော့အမှန်တမ်းမဲ့သူ့ကိုပြောရတယ်တခါကြီးပြူထားတဲ့အကုတို့ကတော့အကျိုးပေးချိန်တိုင်ပေးဦးမှာပဲနော်ပျောက်သွားအောင်တော့တခြားနည်းနဲ့လုပ်လို့မရဘူးလို့ရတဲ့နည်းတော့တနည်းပဲရှိတယ်အနည်းဆုံးတော့တာပတ်တိမဲ့ရမယ်ဆိုရင်တော့အပယ်လေးပါးလောက်တဲ့အကုတို့ကတော့အကျိုးမပေးတော့ပါဘူးနော်ဒါပေမဲ့ ဘဝဖြစ်လာရင်တော့အကုသို့အကျိုးပေးခွင့်ဟာရှိနေသေးတာပဲနော်မြတ်စွာဘုရားတောင်းမှခန္ဓာကတုခတော့ခံရသေးတာနော်စိတ်ဆင်းရဲမှုတော့မရှိပေမဲ့ကိုယ်ဆင်းရဲမှုတော့ဖြစ်သေးတယ်အကုသို့ကတော့အကျိုးပေးသေးတာပဲနော်အဲ့တော့အပယ်လေးပါးလာလောက်တဲ့အကုသို့ကတော့သောတာပတ္တိမဲ့လောက်နေပဲဒါနိုင်ပါပြီလို့အဲ့တော့ကိုပြုတ်ခဲ့တဲ့အကုသို့ကိုနောင်တရလို့တကယ်ကောင်းတာလုပ်ချင်နေဆိုရင်တော့တရားကိုတကယ်
When you have attained peace of mind, your mind will automatically reject every thought and every mental reaction which is not beneficial to your welfare. Disgali ya yuyuli ne emada ne nere emdan demu no. Tema seye nyincha mu ya bi so yin ne no. Di seye nyincha mu la tacha ni ne ma ya bu no. A pyo ba ne be lo ni ne ma ya ne bu. Di vipadana dia ne ma be ya nai da no. A lo tema seye nyincha mu go ya bi so yin ne. Tin sait ka a lo lyaok be ma tin do de atwe no. Mending doa deh, sekuriku, tuah tu pelai lima, no? Kalau dari tahap aku aku cipta, tiada tu nalu senda, kurang ini nenek siapa, no? Tiada tu lo, sejilin ijamu, terole sila rekama, di sejilin ijamu lihu, biar makan jemu, biar makan jemu, no? Jauh tu kuku jauh, dari milio lu, no? Tercakap kisah tu kuku, sembilan kisah tu kuku, caya lu, niya lu. Sima pulang dua deh, lusha dua deh, si su dua deh, dua tak cete. Pih on dua, no. Ija mugu, teri caya ti thar deh tu, kanzah deh tu, ah. Tu adi pulang mugu deh madashi meni. Pulang mugu cacing ti lagi lo, dah tu cacing belu ya, no. Hello, tadi ni aji deh kama, no. Tadi masih deh dunia masih deh dua, kesal deh kuku pih lara kama. Si su ya bisu, tu balap dat leh suro. Baju makau lu, huh? Olu apa lu biolu, dilu apa lu biolu, tu mian makau lu surau, tuai tuai biro, abie pun, adi abie pun ni ni, tu di tuai gua tuai ni ada rumah, tu saya kapan ni ni mana? Bobi lah pulau mahal, no?
အစိမ်းမပြေမှုတစ်ခုရှိလာတဲ့အခါမှာသူတို့ဘာအပြစ်ကိုရှာပြီးတော့တွေးလေလေစိတ်ကပိုပြီးတော့ဒေါသဖြစ်လေလေနော်တရားကိုသိရလူကြတော့သူလွန်တာငါလွန်တာခဏထားဟုတ်နော်ဘယ်သူလွန်တယ်လဲဘယ်သူမှားလဲဆိုတာတော့နောက်မှအေးအေးဆေးဆေးစဉ်းစားတာပေါ့နော်လောလောဆယ်မှာဘာဖြစ်လဲဆိုတော့လောလောဆယ်မှာငါစိတ်တုန်နေတော့ငါပင်မနေပြီနော်စိတ်မှငြင်းချမ်းမှုမရှိတော့ဘူးနော်ဒီလိုငြင်းချမ်းမှုမရှိတာကြီးကအင်တ
ဒါအင်မတန်ကြောက်စရာကောင်းတာပဲနော်လုံးဝလက်ခံထားလို့မဖြစ်ဘူးဟောသူ့အတာရှိလက်ခံထားရင်ကျမကြီးပါထိခိုက်နေတယ်အသက်တောင်ထိခိုက်သွားနိုင်နော်အဲ့တော့တတိရှိရလို့ဆိုရင်ပူတာနဲ့ချက်ချင်းတိတယ်တိပြီးရင်အဲ့ဒီတိတဲ့တဲ့တတိထဲမှာကိုပဲညံတဘောကပါနေတယ်နော်အခုလို့ပြောတော့မှာတော့တခုံးကြီးတခုံးကြီးပြောတာအင်မတန်ရှိတယ်အင်မတန်ကြားတယ်နော်တတိနဲ့ညံနဲ့အားကောင်းတယ်လို့ဆိုရင် ติไล่ลูกปิสุบันแตกได้ไอ้ไส้กูชุมาไล่ได้ตะเนี่ยไอ้ชุมาหมดแต่มาเว้ยอำมันกูติหมดตัวแหละอกลงป่าเลยเนาะดิไส้เยตัวบาว่ากูติได้ดิไส้เยอนัตตะกูติได้ดิไส้จองผิดปอนได้ทุกข์กูแลติได้เนาะติบ่รอดิโลติติจริงเว้ยปลอกตัวละเนาะปลอกตัวได้กาไส้กาเปลี่ยนบ่รอจีลิงเอเจียนตัวละเงินชันตัวละเนาะตามมาอาภิเษยลูกเนี่ยเสียซู้เสียโดดะตะกูขึ้นละได้คําว่างาไส้ซู้เลยลูกดิโลทินน่ะเว้ยเนาะ ငါ့ကိုသူတို့ကစိတ်ဆိုးအောင်လုပ်တယ်လို့လည်းဒီလိုလည်းတွေးရင်တွေးတယ်နော်အဲ့တော့စဉ်းစားကြည့်နော်ငါစိတ်ဆိုးတယ်ဆိုရင်တောင်မှငါစိတ်ကိုဒေါသကအနိုင်ယူသွားပြီဆိုတဲ့အတိတ်ပဲမပေါ်ဘူးလားပေါ်နေပြီနော်အဲ့တော့ငါစိတ်ကိုဒေါသကအနိုင်ယူသွားပြီဆိုရင်ငါလွတ်လပ်တဲ့သူလားမဟုတ်တော့ဘူးနော်လွတ်လပ်တဲ့သူမဟုတ်တော့ဘူးငါစိတ်ကိုငါ့ကိုသူများကစိတ်ဆိုးအောင်လုပ်တာပါလို့အဲ့လို
Ngasih itu dunia tenain cile lu ya nih ibu. Ngasih itu dua baga tenain cile lu ya nih. Ngalu lada tuh hodla. Mahodo. Lo adu ji. Kau kiri daga be kau lamu di pisi. Dua baga be kau dua da piang. Lo di pisi. Dua da pi lada tuh ha. Lada tuh mahodo. Tu malu lamu mishi. Lo lu deh me biar jalan lu lamu lu jine lu lamu lu jine. Belu lula mumi wu lu jinale. Lu jinale golong. Sei tenai lu niara wu lula delu sulurala. Eraga. Emadan kalisa ne meyenjede. Nyambi nyambi shire dure. Ten mamu be. Tadi shi lu nyan shi lu. Dia wu dide lu seino. Sei tema kiri dar kuku pikun ya nira ha. Melula dabe surau. กูเป็นเนี่ยเนี่ยติเนี่ยเนาะลงอ่ะตันเนี่ยไม่ใช่หรอกติเนี่ยตื้อดาดิผิดขึ้นไม่ได้คําตรีตมะรีก้าวในแต่คําวิบัติงานญาณขึ้นในแต่คําเอลูกคําสึกก็ลุลัดอีจันเนาะเออตัวอ่ะไอ้นิ้งชําหมู่เนี่ยไม่นิ้งชําหมู่ก็เลยติเนาะลุลัดหมู่เนี่ยไม่ลุลัดหมู่ก็เลยเป้ติชาติเนี่ยเลยถ้าไม่ลุพูดได้ดูหน้าท้องตะเต็ดเนี่ยรอดาวตะบ้อป๊าปูไม่ล่วยบ่าวเนาะดีสกายะ ဒီတရားရဲ့လေးနေဖို့ကိုတရားအမထုတ်ပဲနဲ့မသိနဲ့ဟုတ်တရားအထုတ်နေရတဲ့သူမှသာကိုယ်စိတ်ကိုယ်ကိုပြန်ကြည့်လိုက်ချက်ချင်းသဘောပေါက်တယ်ဓာတ်မှန်တယ်ဟုတ်အဲ့တော့ဘယ်သူမှသိဖြစ်စေဘယ်သူမှသိဖြစ်စေကိုယ်စိတ်ထဲမှာအဲ့လိုကြမ်းတမ်းတဲ့စိတ်အဖြစ်မခံဘူးဟုတ်ထုတ်တူပဲမာနဖြစ်တယ်ဆိုတော့ဟုတ်သူကဒါလည်းငါကဒါလည်းသူကငါ့ကိုမလေးမစားပြောတယ်ဟုတ်သူကတော့ငါအထင်မကြ
ပြောတော့အဲ့လိုမာနဖြစ်လာတဲ့ခါမှာနိုင်ရှင်ပြီးတော့တွေးနေရတဲ့အကြောင်းပြန်မဆင်းရမှုဘူးလောက်မှုအများကြီးဖြစ်တယ်အဲ့ဖြစ်တဲ့စိတ်ကိုသိချပြန်ကြည့်ရင်ခုနတိုင်းမဲ့တွေ့ရမှာပဲနော်ဒီကိလေသာဖြစ်နေတဲ့အချိန်မှာငြင်းချမ်းမှုမရှိဘူးနော်အဲ့ငြင်းချမ်းမှုကိုသိထားတဲ့လူဟာသူ့မှာတိုင်းစရာလေးတစ်ခုရှိနေတယ်လို့ပဲနော်ဟောငကိုတက်ကတရားလုံးဝအမထုတ်ဘူးတဲ့သူတရားရဲ့ငြင်
မာနစိတ်ဖြစ်လာရင်အဲ့ဒီမာနကိုပို့ပြီးတော့အားပေးတဲ့အတွေ့တွေတွေ့တယ်နော်ငါအကြောင်းတနည်းသိမယ်ငါအကြောင်းပြလိုက်မယ်ငါသူ့တက်တာအောင်ဘယ်လိုလုပ်လိုက်မယ်အပြိုင်ဆိုင်ဝတ်လိုက်မယ်အပြိုင်ဆိုင်ကြွားလိုက်မယ်စားလိုက်မယ်တွားလိုက်မယ်နော်ဒီလိုစိတ်ကူးတွေအများကြီးတွေ့တယ်နော်အဲ့လိုတွေ့လေလေပို့ပင်မန်းလေလေပို့စင်းစင်းလေလေစင်းရဲလေလေပြီးတော့မာနကသူ့ကိုဂုတ်ကိုခွာစီးပြီးတော့လှုပ်ဟဲ့လှုပ်ဟဲ့သူများတက်တာအောင်လှုပ်ဟဲ့ကြွားဟဲ့ကြွားဟဲ့လို့အဲ့လိုဂုတ်ခွာစီးပြီးတော့ကိုယ်ကိုနှင်တာနဲ့အတင်းထိုးပြီးလို့ကိုယ်မှာတခါတည်းအမောဆိုးနေတာတောင်မှမနာနိုင်ပဲနဲ့ပြင်းနေလွှားနေရတာကိုမသိဘူးကိုကိုငါလွတ်လွတ်လပ်ကြည်လုပ်နေတယ်လို့ဖြင်းနေတယ်အမှန်တော့မာနကကိုကိုခွတ်စီးထားတာ तू မသိဘူး तू မလွတ်လပ်တာ तू မသိဘူးတရားထုတ်လို့လောဘဒေါသမောဟမာနဧတံမစ္စရိယဩဒိစ္စကောကုသဝိသိကိစ္စအထိနမိတ်တအစရှိတဲ့ဒီလိုကိလေသာတွေကင်းနေပြီးတော့အမှန်တန်တန်ရှင်းကြည်လင်ငြိမ်းချမ်းတဲ့စိတ်ကလေးကိုခဏပဲဖြစ်ဖြစ်နော်ကျုံမှုထားတဲ့သူဟာသူ့မှာဒါတိုင်းတာစရာလေးတစ်ခုရှိနေပြီနော်တခြားကိလေသာစိတ်ဝင်နေဝင်တိုင်းကြည့်လိုက်လို့ရှိရင်သူတိထားတဲ့စင်ကြယ်တဲ့ငြိမ်းချမ်းတဲ့စိတ်ချမ်းသာမှုနဲ့ဘလောက်ကြွားချားနေလဲဆိုတာချက်ချင်းသိတယ်ချက်ချင်းသိတော့ဒါကိုလက်မခံကျင်တော့ဘူးမွေးမထားတော့အဲ့ဒီတဲ့တတိထဲမှာဉာဏ်ပညာလက်ပါနေတဲ့အတွက်ကြောင့်ပစ္စုပန်တက်တဲ့ရှိမှလိုက်တဲ့ပြန်နဲ့ပဲဖြစ်နေတဲ့ကိလေသာချက်ချင်းပဲရပ်သွားတယ်ဆက်ပြတော့ဖြစ်ခွင့်မရတော့ဘူးနော်ဖြစ်ကျော်မရှိတော့ဘူးပြန်ပြီးတော့ငြင်းချမ်းသွားတယ်နော်ဒါကြောင့်တဲ့မှာငြင်းချမ်းတဲ့စိတ်ရှိနေပြီဆိုရင်နော်တနည်းလုံးတတိနဲ့တီးပြီးတော့မှတ်ပြီးတော့နေတယ်များသောအားဖြင့်ငြင်းချမ်းနေတယ်ဆိုရင်တခါတည်းလောဘဒေါသမာနဣဒ္ဓမစ္စရိယဖြစ်လိုက်တယ်ဆိုအောင်တော့တိတာနဲ့ဒါရှိလက်မခံဘူးချက်ချင်းပြန်ပယ်နိုင်တယ် A mind at peace is a mind that is free to conceive greatly ငြိမ်းချမ်းနေတဲ့စိတ်ဟာတဲ့နော်လွတ်လပ်နေတယ်နော်အဲ့ဒီလွတ်လပ်ပြီးတော့ငြိမ်းချမ်းနေတဲ့စိတ်ကအများကြီးသိနိုင်တယ်တဲ့အင်မတန်လေးနဲ့တာမြင့်မြတ်တာတွေကိုသိနိုင်တယ်နော် conceive greatly နော်လေးနဲ့တာမြင့်မြတ်တာတွေကိုအများကြီးသိနိုင်တယ်အဲ့တော့တကယ်လေးနဲ့တဲ့အသိဉာဏ်တကယ်မြင့်မြတ်တဲ့အသိဉာဏ်ကိုလိုချင်စိတ်ကိုငြိမ်းချအောင်ထားမှပဲဖြစ်မယ်မငြိမ်းချရင်စိတ်ကပင်ပန်းသွားတယ်အာကုန်သွားတယ်နော်ကြည်လင်မှုမရှိတော့ဘူးစိတ်အားမရှိရင်တရားထုတ်လို့မရအောင်ဆိုတော့တရားထုတ်တဲ့အလေ့ကျင့်များလို့ဆိုရင်တတိထကြည့်ရင်သိလိမ့်မယ်နော်စိတ်ဓာတ်မှာအင်အားတွေပြည့်နေမှခန္ဓာကိုယ်မှာလည်းပဲအင်အားတွေပြည့်နေမှတရားထိုင်ရတဲ့အခါမှာထိတိမိမိတခါလဲစိစိပန်ပိုင်ဘယ်လိုပြောမလဲတတိယတခါတစ်ဆက်တည်းကပ်ပြီးတော့နေလို့ရတယ်နော်ခန္ဓာမှာဖြစ်နေတဲ့တစ်ခုခုကိုတတိနဲ့ကပ်ထားလို့ရှိရင်ထားတဲ့နေရာမှာစိတ်ကတော့တေးချဝင်နေတယ်နော်စိတ်ဓာတ်အင်အားနည်းနေမယ်ခန္ဓာကိုယ်မှာပြန်မနှွားနေနေမယ်ဆိုရင်ဟိုဒါတရားတော့ရှိပြီမယ်တရားထိုင်တဲ့ခါမှာတခါတလေသတိတမာတိသိမကောင်းတော့ဘူးဟမ်ဒါကြောင့်တရားကိုတကယ်ထိထိမိအားထုတ်ခြင်းတဲ့သူဟာစိတ်ကိုမပင်မအောင်မနှောနဲ့အောင်ခန္ဓာကိုယ်လည်းပဲမပင်မအောင်မနှောနဲ့အောင်စောင့်ရှောက်ထားဖို့လိုတယ်မဖြစ်စလောက်ကိစ္စနဲ့စိတ်ပင်မမှုမခံသင့်ဘူးမဖြစ်စလောက်ကိစ္စနဲ့ခန္ဓာကိုယ်ပင်မနှောနဲ့အောင်မလုပ်သင့်ဘူးဟမ်မသွားသင့်တဲ့ခီးတွေအပူခီးတွေမသွားသင့်ဘူးမကြည့်တင်တဲ့အပိုကိစ္စတွေမကြည့်တင်ဘူးနော်အဲ့ဒါလိုပဲနားထောင်တယ်လို့ပဲမလို့အပ်တာတွေနားမထောင်တင်ဘူးအပိုရင်းမှန်သမျှကိုရှော့ရပါမယ်နော်အဲ့တော့သတိထားကြည့်ဒါလည်းသဘာဝပဲနော်ဒီပုံမို့လို့လေငယ်တဲ့ကတရားနယ်လို့ပေါ့အထုတ်လာတဲ့ခါကျတော့ကိုယ့်ဟာကိုရွေးချယ်စီစစ်လို့ဟိုရှော့တန်တာကိုရှော့လာတာကိုသတိထားမိတယ်ဥပမာပွန်းလန်းသပင်ဆိုရင်အင်မတန်နည်းသွားတယ်နော်တက်တက်ပြောမှာစီငယ်ရွယ်တုန်းကရုပ်ရှင်တို့ဘာလို့ဆိုတာနည်းနည်းပါးပါးတော့ကြည်တာပဲနော်ဒါပေမဲ့ကြုံတိုင်းကြုံတိုင်းမကြည့်ဘူးအလကားရတိုင်းလည်းမကြည့်ဘူးတကယ်သင်္ကန်းစာယူတင်တယ်မှတ်သားတင်တယ်တကယ်ကောင်းတယ်ဆိုရင်တော့တွားကြည့်လိုက်တာပဲကြည့်ပဲဒီဟာယူတင်တဲ့သင်္ကန်းစာလေးယူလိုက်တာပဲနော်ဒီလိုရုပ်ရှင်တပွဲတွားကြည့်တယ်ဆိုတော့အခုခေတ်ဆိုရင်တော့ဗီဒီယိုတွေတင်များပါတယ်နော်ဗီဒီယိုတစ်ခွေကြည့်တယ်ဆိုရင်အချိန်2နာရီလောက်တော့အနည်းဆုံးကုန်သွားတော့မှာနော်အညောင်းလဲမိနေထိုင်နေရတာနော်ပြီးတော့ဒီအာယုန်တွေကစိတ်ထဲကိုဝင်ဝင်လာနေတော့စိတ်ကိုအာယုန်ကပင်မအောင်လုံနေတယ်နော်စိတ်လှုပ်ရှားမှုတွေအများကြီးဖြစ်တယ်ကြောက်စရာတွေလန့်စရာတွေလည်းအထက်မှာပါခြင်းပါတတ်တယ်နော်လောဘဖြစ်စရာတွေလည်းပါတတ်တာပဲအဲ့တော့စိတ်ကိုအင်မတန်ပင်မအောင်လုံနေတာနော်
dilo ayo amyo myo ye nit set mu ko ko ga let tin khan ni lo shi yin sei ma ngin cha mu ma shi lo sei ma ngin cha mu ma shi yin de ge le net da mi myat da wo ti bo ma lwe ro bu no we are taught all kinds of things and yet rarely taught to use our minds for the attainment of the one indispensable form of wealth, peace of mind. Ku kling ngai le de ko chang ni de ywe so yin chang tha bi no ku na ba kle de ko chang twa po lai ja bi no so pinya tin be de tu do ja yin tu sa ran aw bi yin ta ka tu twa ya au ma no a sin myin ne pinya de tin ya au ma no so mi ba de ya ta tumi de ko a lo sa won ni yin ne pat de bro a sin myin myin pinya tat se chin de pinya tin be de tu ko no so do ko အမျိုးမျိုးသင်ပေးတယ်တဲ့ we are taught all kinds of things တဲ့နော်ကျောင်းစာရည်လည်းသင်ပေးတယ်တခြားလုပ်စရာကင်စရာအမျိုးမျိုးလည်းပဲတအောင်သင်ပေးတယ် and yet rarely taught to use our minds for the attainment of the one indispensable form of wealth နော်မရှိမဖြစ်တဲ့ဟိုဒဏတစ်ခုစဉ်းစားပြီးတော့ပြောလိုက်တယ်နော်မရှိမဖြစ်တဲ့ဒဏတစ်ခုကိုရဖို့အရေးနဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်ရမလဲဆိုတာကိုတော့သင်မပေးလိုက်ဘူးတဲ့အဲ့ဒီမရှိမဖြစ်တဲ့ဒဏဆိုတာဘာလဲဆိုတော့ peace of mind စိတ်ရငြိမ်းချမ်းမှုစိတ်ရငြိမ်းချမ်းမှုရအောင်ဘယ်လိုလုပ်ရမလဲဆိုတာကိုတော့သင်ပေးတာအမှန်တန်နည်းနေပါလေအဲ့တော့ဘယ်သူတွေသင်ပေးမှလဲအเจ้าမှာတော့သင်ပေးမှာမဟုတ်ဘူးနော်ဒါတို့တောင်မှမဟုတ်ဘူးလို့တို့ယူဆမှာပဲနော်စာသင်เจ้าမှာအဲ့တော့မိဘတွေကိုယ်တိုင်ကကိုယ်ကိုယ်တိုင်တရားကိုကျွတ်ကျွတ်ဆဆချီးပြီးရောက်ကျင့်ကြံအားထုတ်ထားပြီးတော့ကိုယ်ကိုယ်တိုင်ကငြိမ်းချမ်းတဲ့စိတ်ကိုရထားတဲ့အခါမှာနော်ကိုယ်ကိုယ်တိုင်ကနေ့စဉ်တရားထုတ်ပြီးတော့စိတ်ငြိမ်းချမ်းအောင်နေတတ်တဲ့အခါမှာတဖြည်းဖြည်းတဖြည်းဖြည်းသာသမီတို့သင်ပေးမှရမယ်တနေ့လို့ရှိရင်လည်းပဲတရားရိပ်သားတို့ဘာလို့သွားတဲ့အခါမှာကိုယ်သာသမီလေးတွေကိုขอตั้วติเนี่ยไอ้มาแล้วเว้ยเตียแทนในคําบลาเป็นเงินๆเนาะล่ะตารุล่ะตะมี้รุล่ะดีนะขณะถ่ายตะมี้เนี่ยตุๆเตียถ่ายเอาพี่เนี่ยตุๆเตียถ่ายเอาเนาะเนี่ยบลูอ้าทุบออกมาเลยสรุปตรุอติมไปไล่บ่มาแค่ยังว่าอฉีกันสรุปเยอะๆเลยเว้ยดีพ้อมๆเนี่ยแหละเงินตรงอ่ะอฉีกันเยอะๆเลยกูนิดตลอดจะจะลุล่ะครับเนาะตัดตาดิโลถ่ายไปแล้วอะแต่กูอายาปายาชูอายาปายาชูในเนี่ยมาตู้ปรอวินล่ะดาโอตริกัตถาตู้ปรอถั่วตัวดาโอตริกัตถาအဲ့ဒါကိုပဲရသလောက်စူးစမ်းပြီးလုပ်တော့တင်ပေးလိုက်ဒါလောက်နဲ့ကိုပဲစိတ်ကအတော်တန်တော့ငြိမ်းချမ်းမှုရနိုင်ပါတယ်ဟမ်အဲ့တော့သူ့အယွယ်နဲ့သူထိုက်တန်တဲ့လောက်စိတ်ကိုငြိမ်းချမ်းအောင်ထားနိုင်အောင်တရားအထုတ်ကိုနီလန်းပေးတင်တယ်အဲ့အင်္ဂလန်မှာတက္ကမကြီးတယောက်ရှိတယ်သူ့အကြောင်းစာအုပ်လေးတုပ်ပို့လိုက်လို့ဖတ်ရတယ်အဲ့ဒီဣဒန္နာမေတော်နည်းနည်းမေ့နေပါပြီဘာခေါ်လဲမသိဘူးအမရဝတီလို့ခေါ်တာဟုတ်တယ်နော်အင်္ဂလန်ကရိတ်တရရဲ့နာမည်ကအမရဝတီတယ်နော်အမရဝတီဆိုတာကိုဗမာလိုအဓိပ္ပာယ်ပြန်ရင်ဘယ်လိုများပေါက်လဲအမရဆိုတာမတည်ခြင်းကိုပြောတာနော်အမရတော့နိဗ္ဗာန်ကိုပြောတာပဲနော်ဝတီဆိုတာကတော့များသောဖြင့်မြို့နာမည်တွေမှာထည့်တယ်နော်တံပဝတီလို့အဲ့လိုခေါ်တာရှိတယ်နော်အဲ့လိုအဲ့တော့အမရဝတီဆိုတာမတည်တဲ့မြို့လို့အဓိပ္ပာယ်ပေါက်တာအမှန်တော့နိဗ္ဗာန်ကိုတင်စားပြီးခေါ်ထားတဲ့နာမည်ပဲနော်အဲ့ဒီရိတ်တာမှာဟိုတရားမှမှလာပြီးတော့အားထုတ်တဲ့ဒကမကြီးတယောက်ရှိတယ်အဲ့တရားထုတ်တဲ့လူတွေကြောင့်ဖတ်ရရင်များသောအားဖြင့်ဒကမကြီးတွေဖြစ်နေတာပဲများနေတယ်ဒကမကြီးတွေကတိတ်အလုပ်များနေတယ်လို့ထင်တယ်နော်အဲ့တော့အဲ့ဒကမကြီးကသူရိတ်တာမှလည်းတရားထုတ်တယ်အိမ်မှလည်းပဲနေ့တိုင်းတရားထိုင်တယ်ဆိုသူတရားထိုင်တဲ့အခါမှာသူလက်ပုံလေးကဖျောင်းတိုင်ကိုသူထွန်းထားတယ်သူလိုတလောက်ဖျောင်းတယ်ပေါ့နော်ဖျောင်းတယ်အတိုင်းအရှိကြီးဆိုရင်တော့အကြာကြီးထိုင်ရလိမ့်မယ်နော်ဥပမာ तू ကတနာကြီးထိုင်နေနေဆိုရင်အဲ့တနာကြီးလောင်နဲ့ဖျောင်းတယ်လေး तू ထွန်းလိုက်တယ်ထွန်းပြီးတော့ तू တရားထိုင်တော့တာပဲသူ့မှာသမီးလေးနှစ်ယောက်ရှိတယ်ဆိုတော့ကျောင်းပိတ်တဲ့နေ့ဆိုတော့သမီးလေးတွေကအိမ်မှာပဲရှိနေတယ်ကစားနေကြတာသူတို့အမေတရားထိုင်နေတာကိုအမေဘယောက်နေလဲဆိုတော့မသိတော့လိုက်ရှာတော့အဲ့ဒီတနေရာမှာတတရအခန်းလေးတောင်းလေးမှာသူဘုရားရှင်လေးတခုရှိတယ်။အဲ့တော့မှသူဘုရားရှင်လေးထုံးပြီးတော့တရားထိုင်နေတာမြင်တော့ညီမချင်းကြီးမေးကြတယ်။ဟေးအမေဘာလုပ်နေတာလဲ။သူတို့လေးမေးတာ။ဟိုတယောက်ကလည်းငါလည်းမသိဘူးတဲ့။အဲ့ညီလာမသိပါဘူး။နောက်တယောက်ကပြောပြန်အောင်။နောက်တယောက်ကကြည့်ပြီးတော့
အိမ်နေတော့ဟုတ်ပါဘူးထိုင်နေတာကြီးကဘယ်လိုလုပ်အိမ်မလဲတဲ့ဟာမျက်စိကလည်းမှိတ်ထားတယ်တဲ့ထိုင်ရကြီးအိပ်ပျော်နေတာဖြစ်မှာတဲ့အဲ့လိုနဲ့တို့နှစ်ယောက်ကဟုတ်တယ်မဟုတ်ဘူးပြောရင်းနေခဏနေတော့ဘာမှမပြောဘူးအသာလေးတိတ်တိတ်လေးတို့အောက်ကိုဆင်းသွားတယ်လေကားနေအတရားထိုင်နေတဲ့အမေကအဲ့ဒါကြီးအကုန်လုံးကြားနေတယ်နောက်တော့သူ့ဟာသူအချိန်ပြည့်လို့တရားထိုင်တာနေထားသွားတဲ့ခါမှာသူ့သမီးနဲ့တွေ့တော့အဲ့ခုနအမေကလည်းပဲတရားထိုင်နေသူကဘာတွေးလဲဆိုတော့အော်ကလေးတွေကဘာလုပ်လဲလို့လာမေးနေပြီငါပြောလိုက်ရရင်ကောင်းမလားလို့သူတွေးသေးတာနော်တွေးပြီးမှသူကမပြောသေးပါဘူးလေနောက်မှပဲပြောတော့မယ်ငါတရားပဲဆက်ထိုင်မယ်အဲ့လိုတွေးပြီးသူကသူတရားပဲဆက်ထိုင်တာပြီးသွားမှသူ့သမီးနဲ့တွေ့တဲ့ခါကျတော့သူ့သမီးတွေကအမေခုနဘာလုပ်တာတော့ငါတရားထိုင်နေတာပါတရားထိုင်နေဆိုတာဘာလုပ်တာလဲတရားထိုင်နေဆိုတာငါအသက်ရှူနေတာကိုတီးပြီးတော့တခြားဘာမှမတွေးဘဲနဲ့စိတ်ချမ်းသာအောင်နေတာပါအဲ့လိုပဲပြောလိုက်တာရိုးရိုးလေးပဲများများပြောနေတဲ့ဒီကလေးတွေကနားလည်မှာမဟုတ်အဲ့လိုနဲ့ရက်တော်လေးကြားလာတော့သူ့သမီးလေးတွေကသူတို့ကတရားထိုင်ရမလားလို့မေးလာပြီနော်အဲ့တော့စဉ်းစားကြည့်နော်မိဘကလုံနေကန်နေတာကိုမြင်လာတဲ့ခါကျတော့ကလေးတွေကစိတ်ဝင်စားလာတယ်မေးလာတယ်ပြီးတော့အမေလို့တလူလိုက်လှုပ်ချင်လာတယ်နော်ဒါကလေးရဲ့သဘာဝပဲတော့သူအမေကလည်းထိုင်ကျင်ရပါတယ်တဲ့နော်အဲ့တော့တရားထိုင်တဲ့ကခေါ်ပြီးအကိုင်းဒီနေ့မှတမီးထိုင်ဒီနေ့မှတမီးတယောက်ထိုင်တော့တမီးတို့ကကိုထိုင်နေတော့ထိုင်ထားရင်လည်းချင်းထားသွားကိစ္စမရှိဘူးဟုတ်ဘယ်တော့ကြာကြာကြီးထိုင်ရမယ်လို့အတင်းကျပ်မပြောဘူးအမေကတော့ကိုထိုင်ရင်တော့ဆက်ထိုင်တယ်နော်တရားထိုင်တာဘာမှမခက်ဘူးအသက်ရှူတာကိုအားရပါးရရှူဒရီကိုတေချာကတ်ထားသူ့ဘရဝင်လာတာကိုသိနေသူ့ဘရထွက်သွားတာကိုသိနေတော့ပဲတင်ပေးလိုက်တာလေအဲ့လိုနဲ့ဒီကလေးတွေဟာကျုံတိုင်းကျုံတိုင်းသူ့အမေတရားထိုင်အတူတူရောပြတ်ထိုင်နေဒါဟာအင်မတန်လုံးတင်တဲ့ကိစ္စနော်သားသမီးကိုတကယ်ချစ်တဲ့မိဘဆိုရင်ဒီအလုပ်ကိုလုပ်ကိုလုပ်သင့်တယ်ဒါမှသားသမီးကိုချစ်ရရောက်မှာနော်လောကီပညာတွေတင်ပေးရုံနဲ့မလုံလောက်သေးဘူးနော်အပျော်ပါးတွေအမျိုးမျိုးတို့ခံစားနေအောင်တယ်လီဗီရှင်တွေဗီဒီယိုတွေအမျိုးမျိုးတို့ပေးရုံနဲ့မလုံလောက်သေးဘူးအမှန်တော့အဲ့ဒီဘက်ကိုတဖက်သားကြီးပါသွားလို့ရှိရင်စိတ်ငင်းချောင်းမနေတက်လို့ကြီးလာတဲ့ခါမှာအကြီးကျယ်ဒုက္ခရောက်နိုင်တယ်နော်အဲ့တော့အပျော်ပါလုံးလုံးကင်းမှုဆိုတာတော့မဖြစ်နိုင်ပါဘူးနော်လောကီမှာအဲ့တော့တဖက်ကအပျော်ပါလည်းပဲထင်းထင်းသိမ်းသိမ်းလုပ်ပြီးပြတော့နောက်တဖက်ကလည်းပဲတရားနဲ့ပတ်သက်တဲ့အသိဉာဏ်လေးတွေရင့်ကျက်လာအောင်လုပ်တတ်လာအောင်နီလံပေးအောင်မှတကယ်မိဘဝတရားလည်းကြည်မယ်ဓမ္မမိဘမြတ်တာလည်းပဲတကယ်ပို့ပြော့ပြပြင်မယ်လေးနဲ့မယ်အခုဒီမှာရန်ကုန်မှာလည်းဒီလိုပဲသားသမီးတွေနဲ့အတူတူတရားထိုင်ကြတဲ့မိသားစုတွေရှိတယ်။တခါတလေရုံးပေးရဲ့အလုပ်အားရက်ဒီမှာမိသားစုအကုန်လုံးစုလာနော်ဒီဘက်ကအဖိုးဖွားတွေဟိုဘက်ကအဖိုးဖွားတွေပါပါတယ်။သူတို့မိသားစုကအင်မတန်ကြည်နူးစရာကောင်းတဲ့မိသားစုလို့ဆိုရမှာနော်။ဟိုဘက်ကအဖိုးဖွားတွေကိုလည်းဖိတ်တယ်။အိမ်ဝင်လာခဲ့ပါ။အဲ့ဒီအိမ်မှာသူတို့တင့်တော်တဲ့အစားတော်တစ်ခုကိုလည်းချက်ထားတယ်။ချက်ထားပြီးတော့ရောက်လာတဲ့ဆွေမျိုးတွေအားလုံးကိုကျွေးတယ်အဲပြီးဆိုရင်တော့အကုန်လုံးကလေးတွေပါမကြံတရားထိုင်တယ်နော်စုပြတော့တင့်တော်တဲ့တရားတိခွေလည်းနားတယ်တရားလည်းထိုင်ကြတယ်နော်အဲ့တော့သူတို့မိသားစုကဲခတ်ကြည့်တော့တယောက်တယောက်ယဉ်နှီးမှုပွင့်လင်းမှုတော်တော်ရှိတယ်ပြောရဆိုရတာအင်တန်လွယ်ကူတယ်ရိုးရိုးသားသားချစ်ချစ်ခင်ခင်ဆက်ဆံနေကြတာတွေ့ရတယ်တယောက်အကြောင်းတယောက်မကောင်းမပြောဘူးဂုဏ်လူကမြန်လည်းမလုပ်ကြဘူးအဲ့မိသားစုယဉ်နှီးနေတည်နေတာဟုတ်နော်အဲ့လိုတွေ့ရတော့ဩဒါမှတကယ်ကိုမိဘမြတ်တာပေါ်လွင်နေပါလားနော်ဒီလိုလုပ်နိုင်မှလည်းပဲတကယ်မိဘဝတ္တရားကျေတယ်လို့ဆိုနိုင်မယ်အဲ့တော့အမျိုးမျိုးဖွံ့ဖွံ့တခြားလောကီကိစ္စတွေတော့သင်ပေးပေမဲ့များသောအားဖြင့်တော့တရားနဲ့ပတ်သက်တာစိတ်ငြိမ်းချမ်းအောင်နေဖို့အရေးကိုသင်မပေးကြဘူးတဲ့နော်သင်ပေးဖို့လိုပါတယ် Peace of mind and power of mind are the same နော်စိတ်ရဲ့ငြိမ်းချမ်းမှုနဲ့စိတ်ရဲ့အစွမ်းတတ္တိဟာတူတူပါပဲအဓိပ္ပာယ်ကဘာလဲဆိုတော့ငြိမ်းချမ်းတဲ့စိတ်မှာအစွမ်းတတ္တိရှိတယ်မငြိမ်းချမ်းတဲ့စိတ်မှာအစွမ်းတတ္တိမရှိဘူးနော်အဲ့တော့စိတ်ရဲ့အစွမ်းတတ္တိထက်မြက်ခြင်းစိတ်ကိုငြိမ်းချမ်းအောင်နေ့စဉ်လုပ်မှရမယ်ဘာကြောင့်နေ့စဉ်လုပ်ရလဲဆိုတော့စိတ်မငြိမ်းချမ်းအောင်လုပ်နေတဲ့အရာတွေကကိုယ်ပေါင်းခြင်းမှာအချိန်ပြည့်ရှိနေပါလေနော်မငြိမ်းချမ်းစရာတွေအမျိုးမျိုးမြင်ရတယ်မငြိမ်းချမ်းစရာတွေအမျိုးမျိုးကြားရတယ်မငြိမ်းချမ်းဘူးနော်
Alu menyingkang siari, amiai si ni dia tu jang kupe. Menyingkang awak amiran lu dene. Kalau mana ayah kan, nobi soalan tu dene. Nobi alih uti, kena ayah dia mabat dia malak ba. Menyingkang, cuci menyingkang dia, no, no no je. So menyingkang dia jang ada kuku, senang bilu sih. Menyingkang muka ayah ni ayu lagi, alam kau. No no je menyingkang ni sepi awak ni luar. Bima mana dia tu ada dah tadi ni lu. Biar kena tiada tema, biar sih kubin tiada tema. Esai itu i sebelah lalu aku meh, yang ni baru dua aku meh. Tadi dua lalu lalu dah kena di alung lebe, tenen lalu tadi ni lalu dua apa? Dari inu lebe, cunain biu ban. Tadi lalu teni dah lalu tadi ada yang tadi ada yang tadi ini biang bro, kapro, ti bro, ni meh soin. Tadi ti ni le cing liha, ngasakan lalu bejai soin lo, tadi ngasakan nyincan le cing. แต่มันเนี่ยเราไม่ยินเชี่ยวนี่นะไม่สูงหรอกไอ้มันทางจูมยามาไหมไอ้เราไม่ใช่มันจะใช่กูยินเชี่ยวเราไม่ได้หรือวะไม่ยินเชี่ยวเสียเอาเนี่ยดีเลยค่ะมาไอ้ยินเราไม่มีทันนะพอกูเอามุไม่พิบุปูเราไม่พิบุเนี่ยเนี่ยเลยไปพิบุหรอตีบีเช็คชิ้นพิบุหรอไปยินเชี่ยวตัวเลยเราเสียสุดละไอ้เชี่ยนี่ยาเราไปกูตัวเลยยินเชี่ยวเนี่ยเชี่ยนี่ยินเชี่ยวเนี่ยไปกูไปตัวเลยไม่ยินเชี่ยวเนี่ยเชี่ยนี่เลยไม่ยินเชี่ยวเนี่ยไป
အရှင်ရနေအောင်အလေးချင်းများများလုပ်ပါအလေးချင်းကအရေးကြီးဆုံးပါပဲနော် Nothing absolutely nothing is as precious as your peace of mind နော်သကားကိုနှခါတော့ထားရသေးတယ်နော် Nothing ဘယ်အရာမှလဲနော် absolutely nothing လုံးဝကိုဘယ်လိုအရာမှနော်သာဆိုရလဲဆိုတော့တင်းရဲ့စိတ်ရဲ့ငြိမ်းချမ်းမှုထက်ပို့ပြီးတော့တန်ဖိုးရှိတဲ့အရာဘယ်လိုအရာမျိုးမှမရှိပါဘူး။နော်တင်းရဲ့စိတ်ရဲ့ငြိမ်းချမ်းမှုလောက်တန်ဖိုးရှိတဲ့အရာဟာဘယ်လိုအရာမှမရှိဘူးလို့ဒီလိုကြားလိုက်ရတော့အင်းဟုတ်သားပဲလို့ထင်မနော်။ကိုယ်စိတ်ကလေးငြိမ်းချမ်းနေတဲ့ချိန်မှာတယောက်ကတစ်ခုခုလာပြောတဲ့အခါဒီငြိမ်းချမ်းမှုလေးပြတ်သွားပြီ။နော်ပြန်ကြည့်စမ်းပါဘာဖြစ်လို့အပြတ်ခံလိုက်တယ်လဲ။ဘာလို့အပြက်ခံရဆိုတော့ဟိုကိစ္စကိုအရေးကြီးတယ်ထင်သွားလို့နော်အဲ့တော့စိတ်ကိုမထားတိုင်ရင်တရားတန်လောက်ကိစ္စနဲ့လည်းပဲတဏှိကုံဒေါသဖြစ်နေတယ်နော်အဲ့တော့ကိုယ့်စိတ်ကိုပြန်ကြည့်စမ်းပါငါစိတ်ငြိမ်းချမ်းမှုနဲ့ဒီတရားတန်လောက်ကိစ္စနဲ့ဘယ်ဟာပုံတန်မှုရှိလဲနော်တရားတန်ဆိုတာထားပါအောင်နော်တထောင်တန်ကိစ္စပေါ့စိတ်ရဲ့ငြိမ်းချမ်းမှုနဲ့ဒီတထောင်တန်ကိစ္စနဲ့ကဘယ်ဟာပုံပြတော့တန်မှုရှိလဲငြိမ်းချမ်းမှုကပုံတန်မှုရှိတယ်ဒါကြောင့်ကိုကိုကိုသတိပေးဖို့ရနော်ဘယ်လိုကိစ္စမျိုးနဲ့မှငြင်းချမ်းမှုကိုအပြည့်မခံပါဘူးနော်ဘာကြီးဖြစ်လာဖြစ်လာသတိနဲ့သိပြီးတော့ရှုမှတ်ပြီးတော့စိတ်ကိုငြင်းချမ်းအောင်အမြဲတမ်းထားမယ်နော်အဲ့လိုအလေးချင်းလုပ်တာများလာရင်သတိပဋ္ဌာန်ဒီဝိပဿနာဉာဏ်ရင့်ကျက်လာလို့ရှိရင်တော်ကြီးကြီးမားမားလောကဓာတ်ကိုတောင်မှတည်တည်ငြိမ်ငြိမ်ခံနိုင်တာကိုတွေ့ရတယ်နော်ဟိုတလောကဒကမကြီးတယောက်ဆိုရင်တည့်တည့်ပြောရင်ကင်ဆာဖြစ်လို့ခွဲရတယ်သူခွဲပြီလို့ရက်20ကျော်လောက်ပါဒီဖုံးဖုံးနဲ့တွေ့လာတယ်ဟမ်သူမလာနိုင်ပါဘူးဖုံးဖုံးကသူတွေ့ကျင်တယ်ဆိုတာနဲ့သူစီတွားရတာပါသူပြောပြတယ်တပိတော့တရားအထုတ်ထားတဲ့အလေးကျင့်တာမရှိရင်တဲ့ဒီလိုအချိန်မှာအကြီးကျယ်ပူလောင်ရတော့မှာလေကိုယ်ကိုယ်တိုင်ပူလောင်ရင်လည်းမကောက်ကိုမိသားစုကိုပါနော်ကဲပါအောင်ယူပါအောင်လုပ်ကြပါအောင်လို့ဟမ်အဲ့ဒါလို့ဝန်းနေတဲ့ငိုကြွေးတဲ့ဇာတ်ကြီးပြောမိမှာခုတော့တရားကိုကျိုးကျိုးတင်တင်လေးလားအားထုတ်ထားတာဆိုတော့တရားအသိလေးနည်းနည်းရှိလို့စိတ်မှာနည်းနည်းပပတော့စိုးရင်စိတ်ပူပန်စိတ်တော့ဖြစ်သေးတယ်ဖြစ်ပြီးလည်းပဲလည်းပဲဒီစိတ်ကိုပဲဖြေချာကြည့်ပြီးတော့ရှုမှတ်ပြီးတော့ခွက်စိတ်ခံတဲ့ကိုဝင်ရတာနော်ဒီကင်ဆာရောဂါဖြစ်လို့ခွက်စိတ်ရတယ်ဆိုတာအတန်ကြာရုံနဲ့အမတန်ကြောက်စရာကောင်းတာနော်လူတွေကကင်ဆာဆိုတဲ့အတန်ကြာရင်ကိုတခါတော့ယူမတတ်ဖြစ်ကြတာတချို့ဆိုရင်အဲ့တော့ तू ကတော့တရားအထုတ်ထားတဲ့သူဆိုတော့အေးစိစိခွက်စိတ်ခံတဲ့ဝင်တာပဲသူခွဲပေးလိုက်တယ်ခွဲပြီးတော့တတိပြန်လဲတဲ့ခါမှာလည်းသူဘယ်လိုမှသိတင်းမြင့်ချန်တာဝေဒနာမခံစားရပါဘူးနည်းနည်းပပလောက်ပဲနောက်မှအစာအိမ်သွေးယူပြီးဘိုက်ကအထိမခံနိုင်တော့နားလာလို့အေးအေးဆေးဆေးပဲဆီအောင်အောင်ခေါ်ပြီးပြောတယ်သူ့ဘိုက်ကအထိမခံနိုင်တော့ဘူးတော်တော်နားနေတယ်သူပြောပုံကအေးအေးဆေးဆေးဖြစ်နေတော့ဆီအောင်ကမထင်ဘူးတဲ့ဟုတ်တိတ်နာတာမထင်ဘူးတဲ့ဒါပေမဲ့တိကျစမ်းသပ်ကြည့်တော့မှအခြေအနေကဟုတ်တယ်ဘိုက်ထဲမှာသွေးယူနေတာတော့သူ့ကိုချက်ချင်းကုသမှုပေးရတော့လားနော်အဲ့တော့အင်မတန်ပြင်းထန်တဲ့ကိကဝေနာရီခံစားနေရတယ်နော်မခွဲခင်မှာတော့အင်တန်ပြင်းထန်တဲ့တောကာကြီးလည်းဖြစ်မှာပဲနော်ဖြစ်တော့တဲ့ကိစ္စရှိနေတာဘူးဒါပေမဲ့
Liberty includes peace of mind. Peace of mind is a basic liberty. ဒီနေ့ ပြောသမီးအားလုံးကငြိမ်းချမ်းမှုနံပါတ်တက်တာကြီးပဲနော် လွတ်လပ်မှုဆိုတဲ့အထက်မှာစိတ်ရဲ့ငြိမ်းချမ်းမှုဆိုတာပါပါတယ်စိတ်ရဲ့ငြိမ်းချမ်းမှုမရှိဘဲနဲ့လွတ်လပ်မှုမရှိနိုင်ဘူးလို့ပြောတာပဲနော် အဲ့တော့ peace of mind is a basic liberty ဒီစိတ်ရဲ့ငြိမ်းချမ်းမှုဆိုတာအခြေခံကြတဲ့လွတ်လပ်မှုတစ်မျိုးပါတဲ့နော်အဲ့တော့ဒီစိတ်ရဲ့ငြိမ်းချမ်းမှုဟာတတိတမာတိလောက်နဲ့ကိုအတော်တန်တော့ရတယ်နော်ဝိပဿနာညာအစဉ်အမြင့်ကြီးကိုမရောက်သေးရင်တောင်မှတောင်းတန်လောက်တတိတမာတိကောင်းရုံနဲ့စိတ်ကနည်းနည်းလေးငြိမ်းချမ်းတယ်ငြိမ်းချမ်းတဲ့လောက်လည်းပဲလွတ်လပ်တယ်နော်ဒီထက်ပိုးပြီးတော့တတိတမာတိကောင်းနေလေဒီထက်ပိုးပြီးတော့
Menyan punya ya me so yin lo immadan lo lat twa da be. No. Patthama mae ko ya bi so yin. Tak ka ya deithi so de immadan ji ma de anaw phwe yin lo lat twa da be. No. Lu dei ma won do won bo a ji song ha. Tak ka ya deithi ba. Lobha dosa ma hout dei bu no. Lobha dosa ma won do ka de law ma ji bu. No. Tri nae nyan ne ni tat lo shin tor tor le shyo lo le ya ba. No. Da jao Loba dosa ku akon long pe lai phu ga patthama sin ma aye ma ji le ba bu do do phit dai ti pi lo sait ko nyin chan aw pyan tha pi lo di khanda ma phit de mya yut pya ri di khanda ma phit de mya vedana ri sait ma phit de mya domanata a paw yin a twi ri a lo no a la ri ko techa shi ma pi lo da ri ha dabawa tia ri be tu a tu phit sia a chang shi lo phit la ni da no phit la da ko techa tet tet ji de khan ma le be de ke pisu pan da တဲ့တည်တယ်နဲ့တပြင်းနဲ့မရှိတော့ပါဘူးနော်အင်မတန်တည်တယ်နော်တည်ကနေကိုပြတ်ကြသွားပြီနော်အင်မတန်တင်းနေအောင်ခြိထားတဲ့ကြိုးတန်းကြီးတခုအင်မတန်ထက်နေထက်တဲ့ဌာနဲ့ခုတ်လိုက်လို့ပဲနော်ပြစ်စုတ်ပံတည်တဲ့သိဆိုရင်မရှိတည်တယ်နဲ့မရှိတာနဲ့တပြင်းနဲ့ကိုဖြစ်နေတယ်လို့ပဲနော်အဲ့ဒါလို့ပြစ်စုတ်ပံတည်တဲ့ရှုမှတ်နေလို့ရှိရင် ဒီယုတ်တရားနံတရားတွေဒီစိတ်တွေကိုပဲသိနေတဲ့ဝိပဿနာရှုစိတ်နော်ဝိပဿနာဉာဏ်ကိုပဲပြန်ကြည့်လို့ရတယ်နော်ဟိုမှာဒီယုတ်တရားနံတရားတွေကိုကြည့်ပြီးတော့သူ့တဘောသူဆောင်တယ်လို့ဒီလိုသိနေတဲ့ခါမှာနော်အနတ္တကိုသိနေတဲ့ခါမှာဒီအနတ္တဉာဏ်ကိုပြန်ကြည့်လို့ရတယ်နော်အဲ့လိုပြန်ကြည့်ဓမ္မနုပဿနာဖြစ်သွားပြီနော်ဒါကာယနုပဿနာဝေဒနာနုပဿနာစိတ်တနုပဿနာလို့ရင်းကနေဓမ္မနုပဿနာဖြစ
di anisa nyang ulah bianji lu yare. Dukha ko mien ni, ai dukha nyang ulah bianji lu yare. No. Da bianji ma le be wibadana pu pro yin chet de. No. Dumai asa ma ro nga ti de lu thin ni mian ne. Anisa ko nga ti de, anatta ko nga ti de lu ti ti de sait kle ma nga pa pa ni dat de. No. Tu ko ba bian pro shu ma le lu shin yin. O di ti de sait di mien yin nga ma hob bu. No. Wibadana kah, wibadana usi dua ni lah, betul dia atau dia lupa lupa ya lah. No, sama lor, ngah dia thay ni lah, no. Jalan lekama, dia thay ni sih gubeh si main ni, di lah lekama, dia kah dia u atau dah lah. Tengkarah dia ni kah, tengkarah dia ni usi main ni le. Ngah dia lalu lem tinau, ngah temari lalu lem tinau, ngah nyanyi lalu lem tinau, no. Oh, biro ada di tita kah di tia. Keng kau tu ada, no? Dulu ni mana yang punya yang tu apa sih? Di dekat di titik ku yo yang nak gue, ni ada ada emban dah dah tu ada, bawa tu ada, no? Kalau undur umur, jisung ah, dekat di tiba. Tajau, cian yang tu lau, nyincau ni ba, nyincau muda muda mesti dalam siwa bu, nyincau ni ini berkah naya tu bawa dia titi titi bro, jali lu lali ijan ni pih me, mana yang punya leya me. ဒီကကြီးလက်တနေ့တရားကိုသုံးချိန်လေးချိန်လောက်ထိုင်နေတဲ့ဒီကကြီးကဘာမှပြောချင်တာရှိတော့ရှိပါတနေ့လို့အချိန်ပြီနော်တရားရှိမှပြောညင်းချောင်းနေလောက်တက်လို့ရှိရင်အချိန်တိုင်းဟာတရားထုတ်တဲ့အချိန်ပဲနေရာတိုင်းဟာတရားထုတ်တဲ့နေရာ
be niya jama be shin jama lu a chin shwe bu mlo niya ywe bu mlo balo rong so lo tiya na ma mnye mne mnye chan bu no taw a thot de ni de ya do ba ma ma khet ba bu be ni phi phi parama de bu na pisu ban de bu da ba yee ji da ba Adui doa ma baba ne parama te on bisu ban te on shima nai belo ni ne shima shima wibat na nyam nyam punya ya nai na jiwa me ni ne patte pro zoi zoa ma phit si chin ko ne a sin pi me ni ko be yee pi lo su su set sai zwe kong kong ne yee shi a thot pu lo de